ကနတမချန်နယ်လေးကိုအားပေးနှားဆင်နေကြတဲ့တိုင်းချစ်သူပရိသတ်များရှင်တိုင်းစာအုပ်ကောင်းလို့တွေကိုထုတ်လွှင့်တင်ဆက်ပေးနေတယ်ကျမတို့ရဲ့ကင်အနာတမချန်နယ်လေးကနေဒီနေ့မှာပရိသတ်တွေနှားဆင်ရမှာတော့စာရေးဆရာရဲမအောင်ရေးသားထားတဲ့တိုင်းကဘာနဲ့တိုင်းမာယာလို့အမည်ရတဲ့တိုင်းစာအုပ်လေးပဲဖြစ်ပါတယ်ရှင်ဒီနေ့မှာတော့ပရိသတ်တွေဟာဒီတိုင်းစာအုပ်လေးရဲ့အပိုင်း18ကိုအခုပဲနှားဆင်ကြတော့မှာပါဒေါ်ရန်တနေရကလူတယောက်ထွက်ပေါ်လာတယ်တဘူကလေးကချင်းကူဖြစ်တယ်ဤဝဤဝဒီကောင်ဖယ်များသွားပါလေတဘူလေးကချင်းကူကရေရွတ်ပြီးအရှိတ်ဘက်ကိုဆက်လျှောက်လာတယ်ရဲမက်ကလေးလဲကျနေတဲ့နေရာကသူနဲ့ပေ90လောက်ကွာဝေးတယ်ဒါပေမဲ့အเจ้าမှာတစ်ပင်ငယ်တစ်ပင်နဲ့ဂျုံမုတ်တစ်ခုခံနေရကြောင့်လဲကျနေတဲ့ရဲမက်ကလေးကိုကချင်းကူမမြင်နိုင်စေဘိုလေးကားချင်းကူကတောရအဆက်မှာခဏရက်လိုက်ပြီးလာရောင်ဝင်းနေတဲ့ပတ်ဝန်းကျင်ကိုလက်ပတ်ကြည့်တယ်။အဲဒီနောက်တော့ရှေ့ဘက်ကိုဆက်လျှောက်လာတယ်။ငြိမ်သက်နေတဲ့ပတ်ဝန်းကျင်မှာလေပြေတစ်ချက်တုတ်သွားတယ်။ချောင်းဘက်ကတိုက်ခိုက်လာတဲ့လေတန်ဖြစ်တာကြောင့်တောရဘက်ကတစ်ခိုင်းတစ်ရွက်တည်းလှုပ်ရှားသွားတဲ့တသေးသေးအတန်ကတော်တော်နဲ့မစဲနိုင်။အဲဒီနောက်တော့ပြန်လဲတိတ်ဆိတ်သွားတယ်။အင်းအာနီးတဲ့တဲ့တဲ့ကတိတ်ဆိတ်တဲ့ပတ်ဝန်းကျင်မှာထင်ရှားစွာပေါ်ထွက်လာတယ်။ကာချင်းကလှုပ်လှုပ်ရှားရှားဖြစ်သွားပြီးရေဘက်ကခြုံမုတ်ကိုကြွေ့ကြော်လိုက်တယ်။ခြုံမုတ်နဲ့15ဝေးများအကွာမှာလဲကျနေတဲ့ရဲမက်လေးကိုမြင်သွားတယ်။ရှိဝကာချင်းကလှုပ်ကနေခေါ်လိုက်ပြီးလဲကျနေတဲ့ရဲမက်လေးရှိရာကိုခြေတစ်ချက်ထောက်ခုံလိုက်ပြီးရောက်ရှိသွားတယ်။အဲဒီနောက်တော့ရဲမက်ကလေးဘေးမှာထိုင်ချလိုက်ပြီးရဲမက်ကလေးကိုပွေထူလိုက်တဲ့အလုပ်ကိုသူဘလို့လုပ်မိလိုက်တယ်မသိ။ဟီဝံကာချင်ကူကတောင်ကြီးအဲ့ွယ်တဲ့အတန်းနဲ့ခေါ်လိုက်တယ်။ရဲမက်ကလေးဟီဝံကြားပေါ်ရတယ်။မျက်လွာပြင်းကြည့်တယ်။အဲဒီနောက်တော့တောင်းမှန်တဲ့အပြုံးမျိုးကိုကြိုးစားလုံးပြုံးရင်ကျွန်တော်တောင်းဒါတွေမပြောနဲ့မင်းတို့ဘသူလောက်တာလဲ။ကာချင်ကူကနာကျင်ခံပြင်းစွာမေးလိုက်တယ်။သူစကားအစုံမှာရဲမက်လေးရီကိုတစုံတစ်ခုကိုပြောဖို့ပါစပ်ဟလိုက်တယ်။တော်ပေမဲ့အဲ့ဒီအခိုင်မှာပဲရဲမက်ကလေးကမျက်ဖြူလန်းသွားပြီးဆင့်လို့ရှိုက်လိုက်တယ်လို့ဖြစ်သွားတယ်။အဲ့ဒီနောက်တော့ရုတ်တရက်ပဲကာချင်ကူရဲ့လက်မောင်းဘော်ကိုခေါင်းလည်ကျသွားတယ်။ရှိဝရီကိုကာချင်ကူကအော်လိုက်တယ်။အသက်မဲ့ရဲမက်ကလေးရဲ့ခန္ဓာကိုယ်ကို3-4ချိန်လှုပ်တယ်။အဲ့ဒီနောက်တော့တင်းကျပ်စွာဖက်လိုက်တယ်။ပြီးတော့ရဲမက်လေးရဲ့ခန္ဓာကိုယ်မြေပေါ်ကိုပြန်ချလိုက်ပြီးတော့မှတ်တပ်ရလိုက်တယ်။ပတ်ဝန်းကျင်ကိုပပတ်လဲပြန်ကြည့်တယ်။အဲဒီအခိုင်မှာပဲလက်သီးနှလုံးကိုတင်းတင်းဆုပ်ထားလျက်ရန်သူကိုမြင်လိုက်တာနဲ့အဆုတ်အဆိုင်မရှိပြေးဝင်တိုက်ခိုက်တော့မှသိကြတယ်။ဒါပေမဲ့ပတ်ဝန်းကျင်မှာတစ်ပင်ချုံမုတ်ဒေါ်ရန်ကလွဲလို့တက်ရှိတစုံတရာမမြင်ရ။ကာချင်ကူကရဲမက်ကလေးရှိဝင်ရဲ့ဘေးမှာပြန်ထိုင်ချလိုက်တယ်။သူနဲ့လက်တွဲလို့တိုက်ပွဲအကြိမ်ကြိမ်နွဲခဲ့တဲ့သူသူအပေါ်အလူယိုကျိုးလို့တစ္ဆာရှိလာသူဘေးသမားတောင်းဝန်ကိုကျေးပွန်စွာထမ်းဆောင်တတ်သူဒီလိုအရေးချင်းများနဲ့ပြည်စုံလာတဲ့ရဲမက်ကလေးရီဝန်ကတော့ရန်သူလက်ချက်နဲ့အသက်စွန့်ခဲ့ရပြီကာချေကူစီကခက်မာလာတဲ့တောက်ခေါက်တဲ့ထွက်ပေါ်လာပြန်တယ်သူကရီဝန်ရဲ့တမက်ခန္ဓာကိုယ်ကိုအသေးအချာကြည့်တယ်ရီဝန်ကအသက်မရှိတော့ပေမဲ့လေညာလက်ကသားကိုတင်းကျပ်စွာစုပ်ကိုင်ထားလေဘယ်လက်ကဝုံးပိုက်အင်းကြီးသားကိုဆုပ်ကိုင်ထားတယ်။အဲဒီဘယ်လက်နဲ့ဆုပ်ကိုင်ထားတဲ့အင်းကြီးအောက်မှာတစုံတစ်ခုရှိနေတာကသိကြတယ်။ကာချင်ကူကရှင်းဝင်ရဲ့ဘယ်လက်ကိုဖယ်ရှားလိုက်ပြီးအင်းကြီးအောက်ကိုနှိုက်လို့ဆွဲထုတ်လိုက်တယ်။ဖနက်တပည့်ဘယ်ဘက်ခြေထောက်မှာစီးထားတဲ့ဖနက်တပည့်ဒီခြေနင်းဖနက်မျိုးကငွေကြေးတက်နိုင်သူများသာစီးလက်ရှိတဲ့ခြေနင်းဖနက်မျိုးဒီဖနက်ကရှင်းဝင်ကိုတတ်သွားတဲ့ရန်သူရဲ့ဖနက်ပဲလို့ဒီသဲလွန်စားမျိုးကအစရှာရာခက်လာတဲ့သဲလွန်စားမျိုးမတတ်နိုင်ရှိဝင်ကအသက်ပေးလို့ဆုပ်ကင်ထားခဲ့တဲ့သဲလွန်စားကိုတောင်ဆုပ်ကင်ပြီးတော့ရှိဝင်ကိုတက်ဖြတ်သွားခဲ့တဲ့တရခဲကိုရှာဖွေရတော့မယ်ကာချင်ကူကအင်ကိုတင်းကျစွာကြိုက်ပြီးရှိဝင်ရဲ့တက်မဲ့ခန္ဓာကိုယ်ကိုပခုံးပေါ်ကိုပွေတင်ပြီးရှိဝင်ရဲ့ဓာတ်ကိုဆုပ်ကင်လျက်အဲရီနီယာကထွက်ခွာခဲ့တယ်လမင်းကတညထဲမှာဒီမြေဝင်းမျိုးကိုနှစ်ကြိမ်မြမြင်ခဲ့ရတာကြောင့်ထင်တယ်။ကောင်းကင်ပေါ်မှာရှားတော်ရှားပါရှိတဲ့တိမ်မဲတအုပ်နောက်ကိုဝင်သွားတယ်။လေပြည်ကလည်းမခံမရနိုင်မှုရှိတယ်။ခပ်ပြင်းပြင်းတိုက်လိုက်တယ်။အဲဒီအခါ
နေတဲ့နေတဲ့ပင်တို့ကတဘာဝတရားရဲ့အတန်နဲ့လူသားတရားခံကိုချုပ်ဖို့ပြောဆိုပြီးတကယ်တော့ကြလဲလဲမြည်ကောင်းနေ။တော်ပေမဲ့နားမလည်နိုင်တဲ့ဇဘုံကလေးကချင်းကူကတော့သူ့ရဲ့မက်ကလေးရဲ့အလောင်းကိုချမ်းပြီးတော့တော်ရအမောင်ရဲ့အောက်ကိုဝင်ရောက်သွားပြီဖြစ်တယ်။နောက်တနေ့နဲ့မှာတော့တလိုက်တည်းစီကိုဇဘုံလေးကချင်းကူရောက်ရှိလာတယ်။သူတို့နှစ်ယောက်စလုံးကကို့အကြောင်းနဲ့ကို့မျက်နှာမကောင်းကြ။ဒါပေမဲ့တယောက်ကိုတယောက်တွေးကြတဲ့အချိန်မှာတော့တလိုင်တင်ကစလို့မေးလိုက်တယ်။ဘလို့လဲဗျ။မျက်နှာလည်းမကောင်းပါလား။ကျွန်တော်အတွက်နဲ့တော့စိတ်မကောင်းမဖြစ်ပါနဲ့ဗျ။တလိုင်တင်ကပဲစတင်လို့ပြောလိုက်သေးတယ်။ရာရီစကားကိုကြားလိုက်ရတဲ့ကာချင်ကူကအံ့ဩသွားတယ်။ဒါပေမဲ့အံ့ဩခြင်းတဲ့စိတ်မကောင်းခြင်းကဘိုးလိုနာကြောင့်တလိုင်တင်ကိုငေးငေးကြီးကြည့်နေတယ်။ပြီးတော့မှခမရတော့ကျွန်တော်အားကျရပြီ
Shi jin sa ma bi do. Pyo lai lo ta lai jay ga shi mo lai bi. Ngong tu lu ma ti ba bya. Lu rai ya nao song chay ma. Tu ni ne du ro ji nye jay khan jay ra yi ba bay. Cha ba ro li. Aku kumya la re jau pyo sa mao. Eri aga ga jay gu a ta bhi ho cha lai jay. Bi ro ma ta lai jay o ma ji ro bay. Nyan na loe bi ro. Tari tu pyo sa ma pa u bya. Eri dwan nene le ma say ma gao. Kamiya ye nao lai duyo shabu jano lo taare lulu ya le. Te yao ma bia ma la. Pada de ma le ma cha ya. Di ne nya ni ma ma yao cha ino. Da lai de nga za ga go sang a ma bio ro talo shen lai de. Da bi me du ba se bio ma go da lai de na le de. Di ne ga upo ne pye de. Ma ne pyan so ino du go jo ze mo go den za ro me. Di ne nya chen yao ma da lai de ye nao lai duyo yao ma la cha ino. Da lai de ndwa miyo len zay ma shi ro. จะไล่จริงอ่ะบาปเยอะอ่ะมันไม่ตีลงงี้นี่เลยยารีอาจจะการจริงกูอ่ะแต่เปลี่ยนเลยเลยใช่ไหมพี่อ๋อจะนอนรู้เจ้าเลยแต่แค่ไหนยารีพี่อ๋อไล่ลูกอาจจะไม่ใช่เลยมันมีอะไรเนี่ยสักการะจะไล่จริงอ่ะเอ้ออาจจะตัวบีบ้าไม่ตัวตัดจ้าเลยบ้าไม่ตีลูกบ้าบ้าการจริงกูอ่ะจะได้ยินเนี่ยพี่อ๋อไล่บีมาใช่ลูกขมยานเนี่ยมหามิจิโกโมจิอาจจะมองตีอ่ะเปลี่ยนออกมา จะน้องกูโมจิเจ้ากูนี่เลยเอ็กเหี่ยวเศร้าจีนี่บ่จะเอาไปทักแกเลยมันนี่ยาร้อจะน้องยิ้มหัวเศร้าจีทักใครเนี่ยนี่เอาไล่ตัวรอยิ้มหัวมันจะยาวเลยจานเอ็กเหี่ยวเลี้ยละจีเปียโนกูโมจิสีเดบงเลยไม่ยาวอู้บ่ะเอรันเนี่ยจะน้องเลยเอ็กเหี่ยวน้องเพื่อกะจอร์เรนี่หัวหน้าแกเลยเอริมาเลยป้ามาทุรุจ้าจ้ามาจะยาร้อจอร์เรนี่น้องเพื่อกะเศร้าสิโอเสร็จแล้วแกเปียโนเอริมาจะน้องยิ้มหัวจะยาร้อรับบ่ะ ยิ่งว่าตัวเจ้าสู้ท้ายเนี่ยไปเป็นเรื่องเลยตีกันนี่นี่พี่นี่บียิ่งว่าจะโน้ตจะส่งตะกุบย้อนแก่บุจูซ่าแก่เลยจะไปไหมตัวบ้ามาไม่ย้อนไล่ไหนไหมจะโน้ตเล็บบ่มาไปอัดแต่ช่วยตัวแก่เลยการเจอกูก้าย้อนนี่อะไรนี่อากูเอี่ยงมาอัดแต่หนึ่งวันตัวเลยอะไรน่าจะตัดยิ่งกูยิ่งเอาจริงมากเลยใช่เลยพี่น่าจะแข่งแค่เจ็ดแต่เนี่ยใช่เลยพี่ตีกันเปล่าเลยใจบุรีมา ก็ที่ชาดาวมุชีเรียนไม่ก้าจะโน้ตเด็กกูเก่งกว่าเรียนไม่เปียกูรอตัวจะโน้ตอะไรตัวพี่ตัวบีบ้าอะไรลูกตาตมาออกมาจะโน้ตเลสามาเชื่อสุ่ยโน้ตจะโน้ตเด็กเชนีบอกเอามาเอาหรอมล่ะอะไรลูกพี่นี่เองก็เจ้ากูว่าโจดาจ้าเอ็ดเด็กชูเลียนเมียนี่เองจะไล่เจงก้าเจ้ากูก็ใส่จีบีลูกตาตมาไปดูสระเตจ้าบอกยี่จีเอโน้ตจะที่ไปเดี๋ยวพี่ไล่เจ การเชิงกูก็ตัวกูตัวเปลี่ยนใจเลยบีไม่มาเลยบีชิวว่าจะโน้บ้ามาไม่เปลี่ยนตัวไหนไม่แม่เดี๋ยวเราจะดูรอช้าตัวแกเลยบีตัวเอี่ยนี่มาเช็ดอะไรเชนี่พนักเล็กจะเป็นกูจะโน้ตัวยังไงบีเชนี่พนักจะเป็นจะไล่เจ้เป็นเจ้าตัวเปลี่ยนใจการเชิงกูว่าตัวเอี่ยนี่ชอบอะไรเชนี่พนักเป็นลิเชี่ยวมาสี่เป็นพนักบี จ้าตัวแต่ตัวอะไรลุยเชนี่พนักพี่ผมยังไงแต่ชุดจ้าเลยแต่มีเนี่ยพี่ไล่ลุยจะไล่จริงอ่ะอะไรลุยเลยสวยแม่มาท้าในอุลิบยาแต่ชอบพี่นายเนี่ยเจ้าหนุ่ยเลยเส้นทางอุบยาเกาเชิดกูจะเดินจ้าใจเนาะแต่ยังแค่เสียลุดตัวจะได้การจริงกูอ่ะแต่เบียนชาดันลุลุแต่เป็นผิวแล้วบีมีมองกูลุเส้นทางนี้ปีเดียวมาจะน้อยอยู่เหี้ยหลังกูเชื่อมีเปลี่ยนลากันหรอเอ็กฮานาอายุมา
Yung kena zada biro, egi hao ageka jige de bia. Ega nema gumo jin shinida deza re bia. Papilo deza bionai nali. Tano tanzi osaka debemo dejida. Egi hae egan gawin be brima puntarelli. Erido mi yone, ega nema. A yet down in a gumo jin miarabo. Gatsin guga erido bionai lo delai jinga. Kamia sozo a jido ayo. Every time I dig it away, me too tie. A gambling mound and point are ali. A gambling mound and point are. A real one to know Santia. Then it's are. Go more to a young young, but do it, mammy. Era so ye, come out to the other, me out, Kiama. Do be a young or at the bobble. A mammy. Go more to a gown, maybe, pure like little lighting are. Dido so ye, do hold out the cuckoo, low dow. Come out, you would dig dollo. No pay down, you look down, since I see a pilabi. A little pure like day. Gatin guale. Ho day. Tommy may go motia. Do ye tin even a mesita bully? Say the ye tin even a goe, and yet don't be resra. Tin even a mabbet and all the yare. Come ya, panacea, dear cat and cello, the tits are sweat her ago. The line day up, pure like be my cello. Come ya, loo, be her at downga. Go motio, something even pola. ถ้าสรอดตะจาลุเดียวๆกะละตัดตัวเลยลุเปียวอยากเอาอะจองเฉยๆแค่ตาบ่ขะมยาลุอ่ะอะตัดขันยาละเอาตะจาลุเรบ่มาลุจูท่าเรไม่ชินบ่เลยอะรีลุเปียวไล่ลุกาจินกูอ่ะเล็บเผี่ยวตีละบีชินวะตะแกลุยูลุกาวเลยเอี้ยตะจาลุเรอ่ะตู้อ่ะมุ้งนี่จะอะจองไม่ชินบ่อะรีลุเปียวไล่ลุลุลุช่าๆขึ้นละบีจนตั้วเอาเมกูโมจินเนี่ยปะเต็ดไปแล้วตะซงตะคูตีละยาย ขมยาเกยซาเอาแลจ้างซีเนี่ยจะผิดละจินละไหนเนี่ยจนตั้วเอาเหมยเปียเปียวๆซุๆเปตะไลจิ้งนุ๊กเสร็จตากูตองไม่ซ่อนเนาะเปอะแกจิ้งเนี่ยกะถั่วขวาตั้วเราเลยตะไลจิ้งกะกาจิ้งกูเปลี่ยนตั้วได้คามาปูมูลุอ้ายย่อตั้วยาเปลี่ยนมาเลยตัวอนีเนี่ยอะจองอ้าแค่ลุกุ๊ดตั้วท้าเนี่ยเลยเหมียวเล่นแซคลีฤกะแลตะคู่บีตะคู่ก้วยเปี่ยวเป็ดตงลุตั้วเจบีซินซินอาเปตะไลจิ้งกะ ตีกันตะแกซ้ายลุเนบีဖြစ်จองเทญชาตะเดเทญชาลุลาแกเจบีอริแกซูมูมองจีกพี่ช่องลุไม่ย่านายเนาะบีตะไลติงกะดีอัจฉะတွေကိုတွေးမိလာတဲ့အခါသူသေးသွားပြည့်ရဲ့နောက်မှာကြံရီခဲမဲ့သူပိုင်ပစ္စည်းအားလုံးကိုရှင်းလင်းစွာစီမံခန့်ခွဲထားပြခဲ့ဖို့စိတ်ကူးပြီးတော့နေလဲပိုင်းမှာစက်ကူနဲ့ကလောင်ကိုတားယူလိုက်တယ်အဲ့ဒီအရာတွေရတဲ့အခါတော့ရုပ်တရက်မရေးနိုင်ပြန် သူပါအဥ္စာဖြစ်စီရနေပတ်သက်လို့နက်နက်နဲနဲစဉ်းစားနေမိပြန်နေသူ့အနေနဲ့ကိုမိုးချင်းနဲ့အလောင်းအစားပြုစဉ်ကပြောဆိုခဲ့ကြတဲ့စကားလုံးတွေကိုကောင်းအေးအေးထားပြီးတော့တည်တည်စားစားစဉ်းစားနေမိတယ်။အလောင်းအစားကိစ္စဖယ်နည်းနဲ့ပေါ်ပေါက်လာပုံကိုလည်းပြန်လည်သုံးသပ်နေမိတယ်။နောက်ဆုံးမှာတော့သူစိတ်ထဲမှာကိုမိုးချင်းကသူ့ပစ္စည်းတွေကိုပိုင်ဆိုင်ခွင့်မရှိလို့သုံးသပ်လာမိပြန်နေ။တကယ်ဆိုရ
ကိုစိုင်းတော့သူ့အသက်တောင်ဆုံးရှုံးရအောင်ကျန်ဆောင်ခဲ့ကြပြီ။အရီလိုအပြဲလဲစဉ်းစားပြီးတဲ့အခါတော့မှတလိုင်းတင်းကလောင်ကျေးကိစ္စဖြစ်ပေါ်လာဖို့ကိုစုံစည်းစွာမတန်ကျင်လို့ရေးသားတော့တယ်။အရီမတန်စားကိုဘယ်ရင်မင်းရဲ့ထန်တော်မကိုကာချင်းကိုကိုကိုရိုင်းသွားလို့စက်တာပေးဖို့တောင်းပန်ထားခဲ့မယ်လို့လဲဆုံးဖြတ်လိုက်မိတယ်။အရီနီနဲ့သူ့အတွက်တရားမျှတမှုကိုရရှိနိုင်အောင်သာမဟုတ်သေး ကိုမိုးချင်းကိုလက်စားချေလို့ပြစ်ခဲ့ရကိုလည်းတနည်းအားဖြင့်ရောက်နိုင်ပေသေးတယ်။ဘယင်မင်းမြတ်ကအကြောင်းစုပ်ကိုသိရင်တော့ကိုမိုးချင်းကိုအပြစ်တံမပေးဘဲနေမှာမဟုတ်တလိုင်တင်းမရှိတဲ့အခါကိုမိုးချင်းကသူ့ပိုင်ပစ္စည်းဥစ္စာတွေကိုအနှံ့အပြားရှာဖွေလိုက်မှအေကံဖြစ်တယ်။သူ့မိသူဖြစ်တယ်လို့အထောက်အထားပြနိုင်တဲ့ပစ္စည်းဥစ္စာမှန်သမျှကိုလက်စတော့အောင်ဖျောက်ဖျက်ပြစ်ပေးလိုက်မယ်။ ဒါပေမဲ့ကိုမိုးချင်းအနေနဲ့ဂျလိုင်တင်နဲ့စစ်ဘိုလေးကာချင်းကူရိုးရဲ့နက်ရှိုင်းနဲ့ခင်မီမှုကိုတော့အလုံးစုံသိနိုင်မှာမဟုတ်ချေ။အခုလိုဘယင်မင်းမျက်စီကိုမတန်ရေးသားပေးဆက်ဖို့ဂျလိုင်တင်ကြံစီခဲ့တာကိုတော့အနည်းငယ်များတောင်ရိတ်စာမိနိုင်မှာမဟုတ်။ဂျလိုင်တင်ကအရိတိုင်းမဲ့တွေးတော်ဆုံးဖြတ်ပြီးတဲ့အခါမှာတော့ဘယင်မင်းမျက်စီကိုဆက်သွေးမှုစာကိုစတင်လို့ရေးသားလိုက်တော့တယ်။ အရီစာကိုစတင်ရေးသားစဉ်ခဏမှာပဲဂျလိုင်တင်ကကြားနေကြမဟုတ်တဲ့အတန်းဟုတ်ကိုကြားလာရတယ်။အဲဒါကြောင့်သူစိတ်အာယုံကအရီအတန်တွေစီကိုရှောက်လို့သွားတော့တယ်။ကြားကားစမှာအရီအတန်တွေက
တောင်မြေပေါ်ကိုလိမ့်ကျလာတဲ့လိုင်းတန်လို့တကောကောနဲ့ဘာမှမကွဲပြားခေါဝါဝါပဲဖြစ်တယ်။တောင်မြေမဲ့အဲ့ဒီတန်တွေကတပြေးပြေးကျဲလောင်နီးကလာတော့တစုံတစ်ခုတော့အကြောင်းကြောင့်အားရပါရဟစ်ကျွေးနေတဲ့လူတန်တွေဖြစ်ကြောင်းထင်ရှားလို့လာပြီးရဲ့ခဏအကြာမှာတော့အဲ့ဒီစူညံများပြားတဲ့လူတန်တွေကိုကျော်လွှားလို့စီးတဲ့ကြကြထုနဲ့လိုက်တဲ့စီရောတန်တွေကိုလည်းကြားရပြန်နေတယ်။ ကျလိုက်တဲ့ကကလောင်နံကိုကင်ထားရင်ကခုံထလိုက်မိရဲ့အဲ့ရီနောက်တော့တန်တိုင်းတွေဆိုင်လို့ထားတဲ့အခန်းချင်းတကားစီကိုပြေးပြီးနားထောင်မိပြန်တယ်သူရှိနေတဲ့အချုပ်ကတန်တိုင်းတွေကြားကကြီးလိုက်တော့အကျင်းနောက်ရှိကွက်လက်ကိုစီးလို့မြင်နေရတယ်အဲ့ရီအချင်းအဝေးကစူးစူးညံ့ညံ့ဖြစ်လို့နေကြတာကိုအားကြလျော်သလားမသိထောင်ရှိကွက်လာမှလဲစူညံလှောက်ရှားလို့နေကြတာကိုတွေ့မြင်ရလေတယ် ခဏကြာတဲ့အခါမှာတော့မြားပြလာတဲ့လူစုလူဝေးကြီးရဲ့အတန်းကထောင်ရဲ့မျက်နှာစာနဲ့ပုံမူနီးကပ်လာတယ်။အဲ့ဒီအခါမှာတော့မြားပြတဲ့လူစုလူဝေးကြီးကဟစ်အော်လို့ကောင်းကြီးဩဝါပေးပြီးကျွေးကြော်နေကြကြောင်းကိုတလိုင်းချင်းနားလည်လာရတော့တယ်။အဲ့ဒီနောက်တော့တလိုင်းချင်းကခရယာတန်တွေကိုကြားရပြန်တယ်။နောက်ဆုံးမှာတလိုင်းချင်းကအသက်အမျိုးမျိုးရဲ့အကြာကမြင်းခွာတန်တွေကိုကြားရတယ်။အဲ့ဒီတော့ထောင်တကားဝရှိမှ
စဉ်းစားရင်ပဲအတော်အေးပါအရာရောက်တဲ့ပုဂ္ဂိုလ်တို့တက်တောင်းမြို့ကိုရောက်ရှိလာခြင်းဖြစ်ရမယ်လို့တွေးမိတယ်တစက်ထဲမှာပဲရောက်ရှိလာသူကဘယင်မင်းများကိုယ်တိုင်ပေးလားလို့ရင်ခုန်စွာတွေးမိပြန်တယ်အဲ့ဒီနောက်တော့ဘယင်မင်းများရောက်လာခြင်းဖြစ်နိုင်တယ်လို့တွေးတော်မိရတဲ့တပြိုင်တည်းသူကောင်းကခြားခြားလေးလို့သွားတယ်လို့ဖြစ်သွားပြီးတော့ဝမ်းသာစိတ်နဲ့အတူမျောလင့်ချက်တွေနဲ့လိုင်းလုံးကြီးတွေလိုတက်ကြွလို့လာလေတော့တယ်။ဒါပေမဲ့အဲ့ဒီအခိုင်မှာပဲသူဝေဝေပြောသွားခဲ့တာကိုအမှန်ရလိုက်ပြီဗျာနဲ့။သူဝေဝေပြောသွားခဲ့တာကဘယင်မင်းမြတ်ကဝီရံမြို့လောက်ကိုပဲရောက်အောင်မယ်လို့ပြောသွားခဲ့တယ်။ဘယင်မင်းမြတ်တို့ရဲ့ထုံးအရာခရီးသွားရမှာကြံကြာလာတဲ့ကြားမှာဘယင်မင်းမြတ်ရဲ့အလေအထကိုနိုင်ကလည်းအေးအေးဆေးဆေးနဲ့နေကွေးလာပြီ။အဲဒီအလေအထအတိုင်းတပင်မြို့ကိုလာနေမယ်ဆိုရင်တော့ရေသားတပတ်အတွင်းတောင်ရောက်ဖို့ခဲရဲလာပေသေးတယ်။ဒီနေ့ကဥပုံနဲ့ဖြစ်တယ်။လာမယ်ဥပုံနဲ့မတိုင်မီရောက်ရှိလာဖို့လည်းခဲရဲလာပါသေးတယ်။အဲဒါကြောင့်ယခုရောက်ရှိလာသူကဘယင်မင်းမြတ်ဖြစ်ရမယ်လို့ဆက်ပြီးတော့မစဉ်းစားနိုင်တော့။အဲဒီအခါဒီရဲ့အလားမြင့်တက်လာနေတဲ့မျောလင်းချက်ကလည်းရှော့ကြပြက်ပြက်သွားရပြန်တော့တယ်။ထောင်ရဲ့အပြင်ဘက်မှာတော့လူစုလူဝေးကြီးကဆက်လက်လို့သွားနေကြတယ်။ပြီးတော့မှတနေရာမှာရက်လိုက်ကြတဲ့ဟန်နဲ့ကျွေးကြော်တဲ့တွေကလည်းနေ့လည်အချိန်လောက်မှာထတ်တတ်တဲ့လေးပြေးထဲမှာအနေငယ်ဆဲလို့သွားကြပြန်တော့တယ်။တလိုက်တင်ကစပွဲမှာပြန်ပြီးထိုင်ပြီးတော့ရေးလက်စာစာကိုဆက်ရေးနေတယ်။ထောင်မှုရန်တူဦးရောက်လာတဲ့အခါမှာဘာဖြစ်လို့လူစုလူဝေးကြီးသွားလာကျွေးကြော်နေကြတယ်လဲလို့မေးမြန်းကြည့်ဖို့လဲစိတ်ကူထားလိုက်တယ်။သမီးတို့တလုံးချက်လောက်ကြာသွားတယ်။တလိုင်တင်ရေးနေတဲ့စာလဲပြီးစီးသွားပဲဖြစ်တယ်။အဲဒီအခိုင်မှာပဲအချုပ်ခန့်ရဲ့အပြင်ဘက်ကခြေတံတွေကိုကြားလိုက်ရတယ်။တလိုင်တင်ခါးဆက်လိုက်တဲ့အခါမှာပဲအချုပ်ခန့်တကပွင့်သွားပြီးစစ်ဘိုလ်လေးကချင်းကူကရှင်ပြတဲ့မျက်နှာနဲ့ဝင်ရောက်လာလေတော့တယ်။စစ်ဘိုလ်လေးကချင်းကူကမျက်နှာကပါရှင်ပြနေရမဟုတ်သေး။အတန်းကလည်းကြည်လင်ရွှေလန်းနေကြသေးတယ်။ခမည်းနဲ့တင်းကျင်နေဆိုလို့မိတ်ဆွေတယောက်ခေါ်လာခဲ့တယ်ဗျ။တလိုင်းတင်ထိုင်လျက်သားနဲ့ပဲလဲ့လို့ကြည်လိုက်မိတယ်။အဲဒီအခိုင်မှာပဲကာချင်ကူရဲ့နောက်ကိုလိုက်ပါလာတဲ့လူရဲတစ်ယောက်ကရွှေ့ကိုတက်လာပြီးကာချင်ကူနဲ့ဘေးကျင်ရှင်ရလိုက်တယ်။အဲဒီလူရဲကတော့ရုပ်ရည်ချောမိုးလို့ဇပင်အဖျားကအဝါရောင်တန်းနေတယ်။အဲဒီလူရဲကိုမြင်လိုက်ကြနဲ့တလိုင်းတင်ကရုပ်တရက်ထားရလိုက်ပြီးတော့ဟာကာစလက်ပါလားတအံ့တော်ရေရွတ်လိုက်မိရင်လက်နှစ်ဖက်ကိုတန်းတန်းထုတ်လိုက်မိတယ်။ကာဇလက်ကလည်းအကိုကြီးတလိုက်တင်လိုခနဲ့အော်လိုက်လို့တလိုက်တင်ရှိရာကိုရှောက်လာပြီးပကုန်းနှစ်ဖက်ကိုဆုပ်ကိုင်လိုက်တယ်။တလိုက်တင်ကလည်းကာဇလက်ရဲ့ပကုန်းကိုပြန်လဲဆုပ်ကိုင်ပြီးအပြုံးတစ်ဝက်အံ့ဩစင်းတစ်ဝက်နဲ့ကြည့်နေတယ်။ကာဇလက်ကတော့တလိုက်တင်ကိုခြေဆုံးကောင်းများကြည့်နေတယ်။သူမျက်လုံးတွေကအံ့ဩစင်းနားမလည်ခြင်းတို့နဲ့ရှုပ်ထွေးနေပြီးအเจ้าမန်ကိုအလိုသိခြင်းရဲ့လည်းနေကြောင့်ဖော်ပြနေပြီးတယ်။ကာဇလက်နဲ့ညီကိုဝမ်းကွဲတော်စားတဲ့စစ်ဘိုလ်လေးကာချင်ကူကတော့သူတို့နှစ်ယောက်ကိုကြည့်ပြီးတော့ဖះဖះအကျိုးတွေနဲကုန်တော့မလို့ပါလားခုတော့ကျွန်တော်တွေးရတယ်လဲမနေပြီကာဇလက်ကိုခေါ်လာမိဟာတမာဒေဝနှက်ကောင်နှက်မြတ်တွေတွန်းလို့လိုက်တာပဲ
อะไรโลเชียอยู่เปียวโซนี่เลยอากูมาเก้ามียาจนเอาท้องเนี่ยไล่แค่มาคอรัวจนเอาตัวยาไม่รัวอากูอีจะไล่ที่สุราบาพี่โลจูมาเปียวอะไรพี่เชี่ยเปียสมเอามาเจนเนตเนี่ยไม่ได้เจ้าเชิงกูอาเปียวโลยอดเยี่ยตัวลายยาโรปูเปียวหัวหน้ามันตัวอุล่าแกพี่เปียวเปล่าอายาปายาเปียวนี่เอริอากาจะไล่เจ้าวิโลกาจะไล่ตัวยาได้วันตาราเมกว่า เมื่อคุยเอาล่ะนะงาแต่กูแก้เสบยาล่ะเนี่ยจูบาไม่กว่าอะไรลูกเปล่าเลยเจ้อะไรนอกจอจะไล่เจงาสั่งลูกกาจะเล่กูไรชี้นี่แกเนี่ยกิมยูมาแล้วเจ้าจะไล่เนี่ยกาสั่งลูกเพียบเจ้าจงลากันเดี๋ยวจะเอาอย่างไรก็สั่งเจ้าเชี่ยเปล่าเลยเลยอะไรนอกจอมีสาวกูโมเจงาเก่าเนี่ยเนี่ยนอกไปยิงงูลูกในมือจ้าตัวเปียกจู้เสียงว่ากูยาวเนี่ยจ้าเนี่ยกูเปียบเปล่าเลยเลยตีจีนด้วย รู้ยังไหมกาสเลกาโกโมเชงโกพิพิณีนิติเจนเซลีโดเรที่กาสเลเจนเซลีสกลงเนี่ยบ้าเจนเนลารามะมีเมจะไล่เจงาอริอาเชมาน่าเรามาอยากตาสีเดลพินีไปยอมมาชิโมไลบีเกคุณเอกาดิลาวเจียเลยโจยบอกว่าโกโมเชงเชมางาอยู่ในเนซาจะไล่เดมพิเดจ้าแต่เด็กใครไปเอาไปยอมมาพิอมีเซตเชมา มาดีกันยังไม่กินเนี่ยด้วยที่กูไม่ลาลาเจ้าสาวจูเน่เขาอยู่อาเจ้ากูน่าจะเจนเสียเจนเสียดอมาเยี่ยยูลามิโลกาเจงกูว่ายิ้มฮัลโหลเสียเจนเสียดอมาลงมาเปล่าเน่เขมียาวน่าจะกลับมาเสียดอมหรือไม่ใช่บิดาอะไรลูกเปล่าเลยเจ้เอริเอกาจะไล่เจงอ่ะเนี่ยจังปุ๊กขับปุ๊กขับพี่ต่อเลยทีมัวน่าจะกลับเสียบมือรอบ่าวเลยเจ้าดีแค่สาวเหรอไปยิ้มยิ้มยาตีเอาเช้าชาลายอย่างมาไป กาซเลกาวิ่งเปล่าไล่เจ้จะไล่เจงะแต่พอมาป้องเนี่ยดีไหมงาไม่แน่ใจไม่แน่ใจตีแรงขยันออกมากว่าอาจจะมันมีนายโน้เรสเรตบอลเนี่ยเปล่าไล่เจ้กาซเลกาทับพี่ไปยิ้มยิ้มยากูจะน้องคู่แม่ตาบัวเช่าใจไล่มาปอเปล่าไล่ลูกจะไล่เจงะอ่ะอาเต็นตาบีอาจจะโซโซกาลูซูลูเอจิเฮจูเอจาวงกูจะดีอะไรไปยอมมาเฮ้ไปยิ้มยิ้มยากูที่อยู่ยาวเนี่ยบิล่ะจะรอตัวมาไม่ไล่เจ้ ชอบบีบอบยาจะโน้ตเอาอย่างนี้มาเว้จะโน้ตเอาไปยิ้มยิ้มยากูข้าจะเอาไปไล่อะไรลูกกาจะเล่นกับพี่เลยอะไรลูกก็จะตีจะเอาที่ไล่อะไรใช่ไหมจะไล่เจงะใช่ไหมใช่ไหนเอาพี่ลูกลาบยังไงชูเววกาโรตัวจะเนี่ยบูเบลไล่เอาแม่สุดเลยจ้วยเวียวลาลาจังพี่เจดีจริงเนี่ยมาโรกาจะเล่นมาตัวเดียวนี่เดียวเนี่ยอ่ะใช่เนี่ยเนี่ยชูเววกาเล่ตัวก็จีจ้อยาลูกเนี่ยใช่ไหมเอร่าจังจะไล่เจงะ ตัวเจ้าจะเข้าลงนี่อะไรเจ้าไปยิ้มยิ้มยาสิเช่นเช่นตัวบุษชาวทับีบุษเซลูไลอะไรกาจะเลิกกาเจ้ากูเนี่ยจู่จะไล่เจ้าสักการะใจเช่นเช่นตัวลีโดเร่จะไล่เจ้าเตี้ยวเทเจ้ยแค่ยังไงดีเจ้าเนี่ยชอบแค่ลีเรม่าเขาจะเข้าเปลี่ยนช่างหนึ่งมีเอตัวกาอัตเตนนั่นเช่นนี้สุดเลยแต่จะมาเอจู่จะมีอาจารย์ชี้เกิดตัวพี่เป็นไม่เลยเซลูชาวมุกโร่ใช้ลูกมีอาจารย์จ้าตัวกูตัวที่พี่หนึ่งมีเอ อาจารย์จะเรียกเขาสิบวันเลยก็จะกูเดียวเทียบยาวเลยอาจารย์ก็เนี่ยก็ไปดูบิโอเอเคเนี่ยก็การ์ดสิ่งกูไม่ได้จานเลยจะไล่จริงอ่ะเก๋เป็นอะไรป้าเดินชูเดเลยเอลอร์เดจีสีลงไม่ไล่จริงไปยิ้มยิ้มยากับขมยาเดียวใจยาโรไปเรื่องว่าเนี่ยบ้ามาดูอ่ะเสียชาวจานตัวเรือกาจะเล่กับเปียวเปียวเลยเปียวบิโอขมยาอากูชัดเจนแน่นอนไล่แค่อะไรไหมเอร่าไม่ไหม จะนำขมยาอุลุบไปยิ้มยิ้มยาสั่งจุนอปาร์เองการเจงกูเนี่ยจะไล่เจนูกะมีเยตาดซีเน่ทั้งขวานลากเจจารีไปดูมามีเอามีเยตาบริมาตรีกูไปลุตัวจารีอะไรลุตัวยาเจงะไปยิ้มยิ้มยามาอาจารย์ซีดกูชิลจะไล่เจียเกสากูเลี้ยวเวทชาวอเมทาไล่ดาจอมพี่เจลูการเจงกูกะเปียวเปียเลยคิดอ่ะเส้นเหนือกูยาวใจกะจะไล่เจงะพี่มาแข่งเงียดกูมาขนาดดังสองนี่ยัย เอริอาจจะมาสบายเลยก็จริงกว่าจะไล่เดียวชินีไปเพียจ้าไปยิ้มยิ้มยาสิวิ่งเอาเช่าที่นี่เอริน่าจะไล่จริงก็จะยังจะคุยกับวิ่งเงียบเลยเอริเอเข้ามาไปยิ้มยิ้มยาเส้นสาวบุเน่สาวพับบุจ้วยตีแต่เพียงเส้นท่าเน่จะตัวยาวเน่ช่วยยาวปรีบวกกับพี่สิรุเน่เทเลมูเมทามีเน่แต่ไล่จริงวิ่งเอาหลายเอ็กก้าไปยิ้มยิ้มยากับจอบเบลี่ชินีไปยิ้มยิ้มยากับเนี่ยอย่างกรีบาวิ่งกับชงเลี่ยนเลยจะกับวังกูไม่มีปีไม่ได้ยาเลี่ยเดียชินี
ဘယင်မင်းမြတ်ကအရက်အမောင်မြင့်ရှည်လို့ပိန်ပိန်သွဲသွဲဖြစ်နေတယ်။မြောက်ထားတဲ့လက်ဝဲလက်မောင်းပေါ်မှာကောင်းမိပြီးစီးလို့မြင်နေရတဲ့ပန်းဦးရင်ကိုငေးလို့ကြည့်နေတဲ့အချိန်ဖြစ်တယ်။ဘယင်မင်းမြတ်ကတလိုက်တင်ကိုလိုက်ပို့တဲ့စစ်ဘိုလ်လေးကားချင်းကိုအခန်းပြင်ဘက်ကိုပြန်ထွက်သွားတဲ့အထိအရီပုံအတိုင်းနေပြီးမှတလိုက်တင်ဘက်ကိုရုတ်တရက်လှဲ့လို့မျက်နှာချင်းဆိုင်လိုက်တယ်။အဲဒီအခိုက်မှာပဲတလိုက်တင်ကလည်းငုံထားတဲ့ကောင်းကိုမော့လို့ကြည့်လိုက်တယ်။ဘယင်မင်းမြတ်ကအခန်းတွင်းဘက်ကိုပြန်လဲလိုက်တာကြောင့်အလင်းရောင်ကိုကျောပေးလိုက်တဲ့အနေအထားမျိုးနဲ့ရောက်သွားတယ်။မျက်နှာရောကမောင်ရိပ်ထဲကိုရောက်သွားမှလက်ဦးစွာကပဲမရွှင်လာတဲ့မျက်နှာသားကပူမိုရွတောင်စိတ်မချမ်းသာပုံဖြစ်ပေါ်သွားလိမ့်တော့တယ်။ဟောနေစားတလိုက်တင်။ငါစကားနားမထောင်တဲ့အတွက်မင်းဘလို့ဖြစ်ရတယ်ဆိုတာအခုလက်တွေ့ဖြစ်နေပြီမဟုတ်လား။ဘယင်မင်းမြတ်ကတင်းမာတဲ့လေးတဲ့နဲ့စတင်လို့ပြောလိုက်ပါတယ်။ကျွန်တော်မျိုးရှောက်ပြရစေဗျာကျွန်တော်မျိုးဒီအဖြစ်မျိုးနဲ့ကြုံရတာကကိုရော်ကြီးဖျားရဲ့စကားနားမထောင်မိတဲ့အပြင်ကိုရော်ကြီးရဲ့တရားသူချင်းချုံညှပ်ပြင်းကြတဲ့အတွက်ကတကြောင်ကိုရော်ကြီးကအင်မတန်ယုံကြည်ထားတဲ့လူတချို့ရဲ့မကောင်းကြံစီရာမျိုးအတွက်ကြောင့်လည်းတကြောင်အဲ့ဒီအကြောင်းတွေကြောင့်လည်းဖြစ်ရတာပါဗျာအေးပေါ့ကွယ်အေးပေါ့အကြောင်းကြောင့်တွေကြောင့်ဆိုပါတော့ဟုတ်လားဒါပေမဲ့တရားသူကြီးတွေဟာတပုံဆိုရင်တော့ချက်ချင်းအနှံ့ရတဲ့ပုံတော့ပေါ်လေရဲ့ကဲတင်လိုက်တင်မင်းကသူတို့ဆွဆွဲတယ်လို့တပုံမှာပဲလို့ဝန်ခံစမ်းကွယ်ဘယင်မင်းမြတ်ကလေတံပြော့ပြော့နဲ့ထိုးနေလိုက်ပြန်တယ်ဟာကျွန်တော်မျိုးတပုံမဟုတ်ပါဘူးဘယင်မင်းမြတ်ရဲ့အလိုတော်နဲ့စန့်ကျင်တဲ့လူဟာတပုံမဟုတ်ဘူးလားမင်းကလေငါ့ဆန္ဒကိုစန့်ကျင်ခဲ့တဲ့လူဒီတော့မင်းနဲ့မင်းကခြံကော့တာပဲဖြစ်ဖြစ်တင်လိုက်တင်လို့ပဲခေါ်ခေါ်မင်းကတပုံပဲပေါ့လေတံလေးနဲ့ပြောပြီးတော့ဘယင်မင်းမြတ်ကထိုင်းကုံဘော်ကိုထိုင်းချလိုက်တယ်။အဲဒီနောက်မှာဆက်လို့ငါ့အပေါ်မှာတော့စေရနာတကယ်ထားရှာပါရဲ့။တချို့များဆိုအင်မတန်လည်းမျက်နှိုးကြပါတယ်။ဒါပေမဲ့အားလုံးဟာညီငွေ့စရာတွေပဲကွယ်။ပြီးတော့ကုမိုးချင်းဆိုတဲ့အကောင်ကိုယ်တိုင်ကလည်းကွာခကြကြရဲ့။ဟာတရှိတဲ့အကောင်မဟုတ်ဘူး။အဲဒီလိုပြောလိုက်တယ်။ဘလို့ဟာတပါလဲကိုရောကြီး။အေးမင်းအခုလိုခံရတာလည်းခက်ကောင်းကောင်းပဲလေမင်းကိစ္စဟာတလို့မင်းမမြင်ဘူးလားအချောက်တိုင်တည်တဲ့အပေးခံရတာအောင်မှရည်စရာကောင်းတဲ့ကိစ္စတစ်ခုအနေနဲ့မတွေးတာမမြင်တတ်ရင်လဲမင်းလည်းညံ့နေတာပေါ့ကွာအေးကွာဒါရီထားလိုက်ပါဦးငါ့ကိုမင်းဖြစ်ပုံဇက်လန်လေးအဆအဆုံးပြောပြစမ်းပါမင်းထွက်သွားကြရငါဖြစ်ဇက်လန်ကောင်းရဲ့လို့တခုမှနားမထောင်ရသေးဘူးကျွန်တော်မျိုးဖြစ်ပုံစပြီးတော့မပြောခင်ကိုမိုချင်းအခေါ်ခိုင်းလိုက်ရမလားကိုရောကြီးတလိုက်တင်ကပြောလိုက်ပြီလို့ကိုရော်ကြီးကပြုံးလို့ခေါင်းကိုခါရမ်းပြီးကိုမိုချင်လာ။အိုးမခေါ်ပါနဲ့ကွယ်။ကိုမိုချင်ကမင်းကိုနှိပ်ဆက်ပြီးတော့အတွင်းကျစ်ရီးလို့မောလို့အားရနေမှာပေါ့။သူရီးရတဲ့အလက်ပြီးသွားပြီကွယ်။အခုအလက်ကတော့ထိုးအလက်ပေါ့ကွယ်။ငါကိုမိုချင်ကိုမဟာမင်းကြီးခန့်ပြီးတော့လွတ်လိုက်တာကသူနေပြီးတော့ပြန်လာရင်ငါသူ့ကိုစီးပြီးတော့ဘာလုပ်မလဲဆိုတာသူမသိရအောင်တမင်လက်ပြီးထုတ်လိုက်တာကွာ။ရီမောတန်နဲ့ပြောလိုက်တယ်။အဲဒီနောက်တော့သူ့ဖာသာဆက်လို့မင်းမသိသေးတာတွေအများကြီးပါပဲလေ။အဲဒီလိုရီယူလိုက်တယ်။တလိုက်တင်ကဘယင်မင်းမြတ်ကတလိုက်တင်အပေါ်မှာကိုမိုချင်းအပေါ်မှာအမျက်တော်ရှိနေမှတိရလို့ဝမ်းသာသွားတယ်လို့တောင်ဖြစ်သွားရတယ်။အဲဒါကြောင့်ပဲတလိုက်တင်ကသူ့ကြုံတွေ့ရသမျှအကြောင်းစုံတို့ကိုအားရပါးရပြောပြနေမိတော့တယ်။တလိုက်ချင်းအားရပါးရပြောပြနေတဲ့အချိန်မှာတော့အမြဲတစေပြင်းထွက်တဲ့အမူအရာနဲ့ခအေးအေးနေတတ်တဲ့ကိုရော်ကြီးတောင်စိတ်လုံးလုံးရှားရှားဖြစ်လာတယ်။ကျွဲခါရကလေးအနီးနဲ့တလိုက်တင်နဲ့စီတီရဲမဲ့တွေတွေ့ဆုံတိုက်ခတ်ခဲ့ရပုံဇန်ကော့တာဆိုတဲ့သူ့အပြစ်နဲ့သူစတင်လို့အယောင်ဆောင်မိလေအောင်အကြောင်းပဲလို့ဖဲလာပုံကိုပြောပြလိုက်တဲ့အခါကိုရော်ကြီးကရှေ့ကိုကိုကိုအားယူလို့နားဆွေနေတော့တယ်။အရီလိုဘယင်မင်းမြစိတ်ပါဝင်စားနေတဲ့အတွက်ကြောင့်တလိုက်တင်ကပိုးလို့အားရှိလာပြီးချက်ချလက်ချအကွက်ချချပြောပြနေမိပြန်တယ်။အသေးစိတ်ကတော့ပြောပြနေပါတယ်။ဒါပေမဲ့ဝိရံမျိုးစားကြီးတပုံဘက်ကအားပေးခဲ့တဲ့အချက်လက်တွေကိုတော့ချိန်ဝက်လို့ထားခဲ့ရတယ်။ကျန်တဲ့အချက်လက်တွေကိုတော့ဂျူဝေဝေကိုသူတကယ်ပဲအစ်အမမေတ္တာရှိနေတဲ့အကြောင်းမှမချန်အားလုံးပြောပြမိတယ်။ဘယင်မင်းမြတ်ကရှီကမိုးကချင်းမွန်းကနဲ့စိတ်ပါဝင်စားစွာနားထောင်လို့နေပြန်တယ်။တလိုက်တင်ရဲ့ဇလန်ကဏီကုံချုပ်ခါနီးဖို့ရောက်ခဲ့တယ်။တပင်မျိုးခုံရုံတော်အကြောင်းသူကိုအမှုစစ်စေပုံအကြောင်းကိုမိုချင်းညစ်ပတ်ရုံမာတဲ့အကြောင်းတွေကိုကြားရတဲ့အခါတော့ဘယင်မင်းမြတ်ကိုရော်ကြီးကမျက်နှာကြည်လင်နေရကကျင်းမာသွားတော့တယ်။မင်းပြောတာတွေအားလုံးမင်းနဲ့တော့
ကိုရောကြီးကဒေါသနဲ့မေးလိုက်တယ်။ဒီကိစ္စမှာကြိမ်တွယ်ပြီးတော့ပြောဖို့မလိုပါဘူးဗျာ။ကျွန်တော်မျိုးရဲ့ဂုဏ်သိက္ခာနဲ့မိဘဘွားဘွားတွေရဲ့ဝိညာဉ်တွေကိုပါတိုင်တဲပါတယ်။ကျွန်တော်မျိုးအမားတစ်လုံးမှမပြောခဲ့ပါဘူး။ပြီးတော့ကိုမိုချင်းအကြောင်းကိုပြောရမှာလဲတစ်လုံးမကြံမချွေးမချံမရှိပြောခဲ့တယ်လို့ပြောသမျှတွေကလည်းချက်ကားပြီးတစ်လုံးမှမပြောရုံအမှန်ပါ။ဘယင်မေးမြတ်ကဇာပြလို့တန်ပြနဲ့မိုက်တဲ့ကောင်အေးလေမင်းအတွက်လက်စာချေရမယ်ပေါ့စိတ်စာချပါပြောလိုက်တယ်အရင်နောက်တော့ဘယင်မင်းမြရဲ့စိတ်တော်ကတခြားတစ်ဖက်ကိုဦးလှဲ့လို့သွားပုံနဲ့ခအေးအေးပြုံးလို့လာပဲနဲ့ပြီးတော့အေးကံကောင်းလို့မင်းကိုတတ်မပြေးလိုက်ခင်လက်မတင်လေးမှာပီပီလေးစောပြီးတော့တက်ပင်မျိုးငါရောက်ပြီးလာရတာကယရနာသုံးမရဲ့ကျေးဇူးတော်ပဲမင်းမသိမချင်းယရနာသုံးမကိုညတိုင်းဟိုးပြုတ်ပြီးတော့စင်ကျင်ပြီးတော့ပြီးတော့လူပြိုပေါက်စာအကြည့်ယူထားတဲ့အရွယ်လေးလိုမင်းကချောလာရဲ့လာလာကြီးရဲ့တို့ပြီးတော့ပြောထားတဲ့ကောင်းမလေးကိုလည်းယေရနာသုံးမရဲ့ဂုံကျေးဇူးကိုမမေ့စေနဲ့အောင်ကြားလားအမဲမင်းရများမျက်နာတွေပါရင်နီလာရသေးတယ်ကွယ်ဘာလဲကွယ်မင်းအသက်ရွယ်ရလဲမငယ်တော့ပါဘူးပြီးတော့မင်းပါနန်းတွင်ဆက်ရှုပ်တွေတပုံကြီးတွေ့ခဲ့ရပြီပဲဟာတာနဲ့များဝိရံမျိုးသူမိမယိုတယောက်အကြောင်းပြောလိုက်တာလေးနဲ့များဒီမဲ့မျက်နှာကြီးကနီလာရသေးသလား။ကောင်းပြီကွယ်ကောင်းပြီ။အေးကွယ်အစ်စ်ဆိုတာကလည်းလူကိုနှုတ်နယ်စေတယ်ပျို့မြစ်စေတယ်။အာသစ်စေတယ်လို့ဆိုကြတာတွေမှန်နေပါပေါ့ကွယ်။ဒီလိုင်းတင်ကဖယေမေးမြတ်ကိုဘာမှပြန်လဲမလျှောက်တင်မီ။ဘာဖြစ်လို့လဲဆိုတော့ကိုရိုကြီးစကားတွေကြောင့်ဒီလိုင်းတင်ကတွေးလုံးတွေပွားလာနေပြီဖြစ်တာကြောင့်ပဲဖြစ်တယ်။အရီတွေးလုံးတွေကတလိုက်တင်ရဲ့ရှင်ပြနေတဲ့စိတ်ကိုမိုင်းသွားစေခဲ့တယ်။ဘယင်မင်းမြတ်ကတော့တလိုက်တင်ရဲ့မျက်နှာမှာသွေးရောင်တက်လို့လာခြင်းကသူနဲ့ချီဝေဝေတို့ကိုလက်ဥကလေးကသဘောမူတူခဲ့ကြောင်းပြန်ပြောင်းထုတ်ဖို့လိုက်ခြင်းကြောင့်လို့ထင်တော်မူပုံရလေတယ်။အဲဒါကြောင့်ပဲကိုရိုကြီးကတလိုက်တင်ဘာတွေကိုတွေးနေတယ်လို့အတတ်သိဟန်နဲ့အားရပါရရီမောလိုက်ပြီးဒီမနေ့စားဘာမှပူမနေနဲ့ကိုရိုကြီးကမင်းကိုစွန့်မလုပ်ပါဘူးကွာ။မင်းကကလေးမကိုရောလောင်းကြီးကိုရောအနိုင်ရပါပြီ။အဲဒီနှမျိုးစလုံးစိတ်တိုင်းကျဖြစ်ရပါစေမယ်ကွယ်။နေသိမ့်နဲ့အတန်နဲ့မိန်တော်မူပြန်နဲ့တလိုက်တင်ကတက်ပြင်းတစ်ချက်ကိုရှိုက်လိုက်ပြီးတော့အမျိုးသမီးငယ်လေးကလောင်းကြီးအကြောင်းအများသိသွားရင်တော့ကိုရော်ကြီးရဲ့တလိုက်တင်ရဲ့စကားမဆုံးမိမယ်ဘယင်မင်းမြတ်ကဒီလောင်းကြီးအကြောင်းတော့တတ်နိုင်သမျှအစောဆုံးဒီမိန်းကလေးကိုဖွင့်ပြောပေါ့ကွယ်။ပြောပြီးတော့သူကယူနာကိုရအောင်ယူပြီးတော့ဟေးနေစာဒီလောက်မျက်နှာကြီးညိုးပြီးတော့စိတ်ပြက်မနေစမ်းပါနဲ့ကွာမိမသားတွေကသူတို့တကယ်ချစ်မိပြီဆိုရင်တော့အင်မတန်ကျေနပ်တနာတတ်ကြတဲ့အေးအဲ့လိုပဲကြားဥတာပဲကွယ်ပြောနေပြန်နေအရင်နောက်တော့ဘယင်မင်းမြရဲ့အတွေ့ကလမ်းကြောင်းပြောင်းလို့သွားပြန်ပြီးမျက်နှာတော်ကလည်းတင်းမာလို့လာပြန်နေကဲဒီတော့တို့ရဲ့လက်ဥဆုံးကိစ္စတော့ကိုမိုချင်းရဲ့ကိစ္စပဲသူ့ကိုတို့ဘယ်လိုစီရင်ကြမလဲကင်အနာထိမ့်မန့်ချန်နယ်လေးကိုအားပေးနားဆင်နေကြတဲ့ပရိသတ်များရှင်တိုင်းစာအုပ်ကောင်းလူတွေကိုထုတ်လွှင့်တင်ဆက်ပေးနေတဲ့ကင်အနာထိမ့်မန့်ချန်နယ်လေးကနေဒီနေ့မှပရိသတ်တွေနားဆင်ကြရတာတော့စာရေးဆရာရဲမအောင်ရဲ့တိုင်းကဘာနဲ့တိုင်းမာယာလို့အမည်ရတဲ့တိုင်းစာအုပ်လေးပဲဖြစ်ပါတယ်ရှင်ဒီနေ့မှပရိသတ်တွေကအပိုင်း18ကိုနားဆင်ကြရတာပါအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ရှင်